မင်္ဂလာခင်ဗျာဒီတက်ကကျွန်တော်ညီကိုမောင်မားကြီးကိုဆက်လက်ပြီးဖတ်ပြပေးချင်တာကတော့ခဇန်စာရေးစာကြီးသိပ္ပံမောင်ဝါဤဝိတုဆောင်ပါဘောင်ကျုပ်တစ္ဆာအုပ်ထဲမှမင်္ဂလာဆိုတဲ့ဆောင်ပါလေးဖတ်ပြပေးချင်ပါတယ်ခင်ဗျာနားဆင်ပေးကြပါဦးခင်ဗျာမင်္ဂလာတဲ့နည်းနည်းစောစောအေးရထားတော့ခါမင်္ဂလာရှိသောအရာကိုတွေ့မြင်ရလင်ကောင်း၏မင်္ဂလာရှိသောစကားကိုပြောကြရလင်ကောင်း၏မင်္ဂလာရှိသောအကြောင်းကိုရေးသားရလင်ကောင်း၏ဟု၍လူကြီးများပြောကြဘူးသောကြောင့်အေယာကထာဂါဇာမင်္ဂလာရှိသောကြောင့်ကိုရေးသားရပင်မည်။မောင်ညွန့်မောင်သည်တော်သားဖြစ်လေ၏။မောင်ညွန့်မောင်တို့နေထိုင်ရာရွာကိုဘကူးမြို့မှလှည့်ဖြင့်တနေ့သွားမှရောက်လေသည်။မောင်ညွန့်မောင်၏ဖခင်ကရွာတကြီးသည်။ယခုခေတ်တွင်မိထာလန်းမော်တော်ကားလန်းသင်းမော်လန်းတို့မှနေရာတကာပေါက်နေပြီဖြစ်သောကြောင့်တနေရာနှင့်တနေရာအလွယ်တကူသွားလာနိုင်၏။စာတို့သတင်းစာမဂ္ဂဇင်းတို့ကိုတနေရာမှတနေရာသို့အလွယ်တကူပေးနိုင်၏။တို့ဖြစ်သောကြောင့်မြို့ကလူများသည်တိုးတူမကြမကြရောက်တော့ကလူများလည်းမြို့သူမကြမကြရောက်မြို့တွင်ထုတ်ဝေသောသတင်းစာမဂ္ဂဇင်းတို့လည်းနေရာရရက်သို့မှန်မှန်ရောက်ကြ၏မြို့ကကြောင့်တော့ကသည့်တော့ကကြောင့်လည်းမြို့ကသည်နှင့်အထူးပင်ဘုသူတတို့ပွားလျက်နေကြလေတည်းမောင်ညွမောင်တို့၏ဖခင်ရွာတကြီးဦးနောင်ကလေးသည်သတင်းစာမဂ္ဂဇင်းတို့ကိုအထူးကူးဆိုင်ကဝယ်ယူကြည့်ရှုလေရှိ၏ထို့ကြောင့်အခြားရွာတကြီးတို့ထက်ဦးနောင်ကလေးမှာဘုသူတအလွန်များပြားလေသည်မြို့အုံမင်းနေပိုင်ဝင်တော်မင်းတို့နယ်လက်ထွက်လာကြသောအခါတိုင်းရေးပြည်ရေးစီးပွားရေးပညာရေးတို့အကြောင်းကောင်းစွာပြောပြနိုင်သောကြောင့်မြို့အုံမင်းနယ်ပိုင်ဝင်တော်ရင်းတို့မှဦးနောင်ကလေးအားအထူးချီးမွမ်းကာအထက်ရာရှိကြီးများတို့ပင်စာရေးသားလေးရှိကြ၏သတင်းစာကိုမှန်မှန်ဖတ်သူဖြစ်သောကြောင့်ဘီအောင်သူတို့မြို့အုံဖြစ်သောကြောင့်ဝင်တော်ဖြစ်သောကြသည့်များကိုမကြမ်းမညာသတင်းစာထဲတွင်တွေ့မြင်ရသောအခါမိမိသားမောင်ညွတ်မောင်လဲထိုသူကဲ့သို့ပြေအောင်လဲမြို့အုပ်ဝင်တော့ဖြစ်မည်ဟု၍စဉ်းစားကူမူ၏ထို့သောစေကူမူသည့်အတိုင်းမိမိရွာနှင့်နေဆုံးဖြစ်သောမြို့တမျိုး၌အင်္ဂလိပ်ကျောင်းတွင်ကျောင်းအိတ်ကျောင်းစားထား၏မောင်ညွတ်မောင်လဲခွန်တန်းရောက်သည့်အတိုင်းရိုးရိုးသားသားအကြွားဝါမရှိတောသားပြည်ပြည်နေထိုင်ပြီလင်စာကူစာကြိုးစား၍တင်သောကြောင့်ခုနှစ်နှစ်အတွင်းခွန်တန်းအောင်မြင်ခြင်းသို့ရောက်၏အဖေဖြစ်သူဦးနောင်ကလေးသည်မိမိသား၏ပညာဆန့်ကိုသိရှိရသောအခါအလွန်အားတက်ပြီလင်ရာထဲတွင်မိမိသား၏အကြောင်းကိုခဏခဏပင်ပြောကြားလေရှိ၏။တရင်သာတဲ့တွင်မိမိသားခုနှစ်တန်းအောင်မြင်ကြောင်းကိုတွေ့မြင်ရသောအခါတွင်လည်းအာရနှစ်သက်ခြင်းဖြစ်လာသောကြောင့်ရွာထဲတွင်ရှိသောလူကြီးများကိုဖိတ်၍လက်ဖက်ဤတိုက်ပြီးလင်တရင်သာကိုဖတ်ပြ၏။ရွာသားပေါင်းလည်း2000အာရဝမ်းမြောက်ကြ၏။ဩဘာပြကြ၏လက်ခုပ်လဲဝါတီးကြ၏။နောက်တနေ့တွင်မောင်ညွတ်မောင်ခုနှစ်တန်းအောင်ကြောင်းကိုတရွာလုံးကျော်၍တွား၏။ခုနှစ်တန်းအောင်ပြီသောကျောင်းဆက်လက်၍နေပြန်၏။သို့သောရှိအောက်တန်းများမှာကဲ့သို့မဟုတ်အလဲပတ်နှောက်၍လာ၏စာကြက်ချင်းကိုလည်းရှိကကဲ့သို့မပြုတော့ကြီးကြွားကြွားဝါဝါလည်းပြုလုပ်တော်၏ကျောင်းတွင်သူနေထိုင်ကြသောမျိုးကြီးသားတို့၏အတုကိုလိုက်ကာဝါကြွားဝါစပြုလာ၏ဝေစာဆိုသည်မှာလည်းမျိုးသားများကဲ့သို့ပင်ဝေစာစပြုလာ၏ဦးနောင်ကလေးထံမှငွေမကြမကြမာ၏ဦးနောင်ကလေးလည်းစိတ်ညစ်စာပြု၍လာ၏သို့သောငွေမီများပင်ကုန်စေကာမူသားမျိုးအုပ်ဖြစ်လင်ကျေနပ်ပေပြီဟုစိတ်ကိုဆုံးဖြတ်ထား၏။သားမသလောက်ငွေကိုပေး၏အဖေပေးသလောက်ငွေကိုဖြုံး၏။စာဘက်ကဆုပ်ယူစာပြု၍လာလေသတည်း။ကိုတန်းတွင်တစ်နှစ်ကြာ၏။ဆယ်တန်းတွင်ကနှစ်နှစ်မြကြာဆုံးမြန်၏။သုံးနှစ်ပြောသောနှစ်တွင်အောင်မြင်၏။ဆယ်တန်းအောင်ပြီသောကောလိပ်ကျောင်းသို့လွှတ်ရန်ကြံသေး၏။ကောလိပ်ကျောင်းတွင်သုံးဆောင်ရန်သုံးဆောင်ဝတ်စားဝယ်သည်မှငွေမြောက်များစွာကုန်၏။ဦးနောင်ကလေးလည်းရှိသမျှကုန်၍မလောက်သဖြင့်မိမိလက်အတွင်းရှိရှားမြေတစ်ခုကိုပင်ပောင်ရိပ်ပေးရ၏။ကောလိကျောင်းရောက်၍ဆယ်ရက်ခန့်ကြာပြန်လင်ဝေမာပြန်၏။ပိုရပြန်၏။ရက်နှစ်ဆယ်ခန့်ကြာလင်မာပြန်၏။တစ်လအတွင်းသုံးကတိုင်တိုင်မာ၏။ဤနေ့တိုင်းပင်သုံးလခန့်မာ၏။တည်တင်းကျောကျောင်းပြီသောအခါအိမ်သို့ပြန်လာရာရွာထဲတွင်နေထိုင်ကြသူရွာသူရွာသားတို့နှင့်မောင်ညွတ်မောင်အားမှတ်မိသူအလွန်ရှားကြ၏။မြို့အုပ်သည်တယောက်ရွာသကြီးအိမ်သို့ရောက်လာသည်။ဝင်တော့တယောက်ရွာသကြီးအိမ်သို့ရောက်လာသည်ဆက်သဖြင့်ပြောကြ၏။မောင်ညွတ်မောင်မှာရှိကတော်သားမောင်ညွတ်မောင်မဟုတ်တော့ကြီးမြို့ကြီးသားမောင်ညွတ်မောင်ဖြစ်၍နေပေ၏ရွာသူရွာသားအပေါင်းလဲမောင်ညွတ်မောင်ကြောင့်ပြော၍မဆုံးနိုင်အောင်ရှိနေကြ၏အချို့ကမောင်ညွတ်မောင်အားချီးမွမ်းကြ၏မြို့ဟန်မြို့ပန်ကိုရသည်အလွန်နေရကြသည်အလွန်တော်သည်ဟု၍ဆိုကြ၏အချို့ကမူကားမောင်ညွတ်မောင်ပြက်ပြီးမြို့ရောက်၍မြို့ဟန်ရလာပြီးတော်သားနဲ့ပင်မတူတော့ပြီတော်သားရဲ့ဆွဲထုတ်သူသူလိုဖြစ်နေမှဆိုရသည်စတဲ့ဖြင့်တီးတိုးစကားပြောကြကြ၏ကျောင်းဖွင့်လင်ကျောင်းသူပြန်သွား၏ဆံဝဲပြုလိုသောအခါလဲဆံဝဲမအောင်ဆံဝဲမအောင်သောကြောင့်စိတ်ပြေလက်ပြေ
မိတ်ဆွေများနဲ့မြန်မာပြည်တွင်းရှောက်လျံအတွက်ဝေတင်ပို့လိုက်ပါဟုထောက်ခံဖြစ်သူဦးနှောင်ကလေးထံဝေရှာဝေမာ၏ဦးနှောင်ကလေးလည်းမိမိလက်တွင်ရွှေလည်းမရှိပေါင်းတန်စရာလည်းမရှိသောကြောင့်အကြံအိုက်လျင်နေ၏အတန်ကြာမှကြံတစ်ခုရလာသည်ရလာပုံကမိမိရွာရှိဘက်တောင်ပခုံးရွာတကြီးဦးနေသည်အလွန်ချမ်းသာသူဖြစ်လေသည်၎င်း၏သမီးမှလည်းအတော်နှင့်နေရကြ၏ဦးနေကလည်းသူ၏သမီးနှင့်မောင်ညွန့်မောင်ကိုလက်ဆံရန်စကားလက်စာရှိ၏ဦးနေနှင့်စကားလမ်းကြောင်းထားပြီးလည်းမောင်ညွန့်မောင်အားကျောင်းစီထောက်ရန်ပြောမိဟုသောအကြံကိုရလေသည်ချက်ချင်းပင်ရွာတကြီးဦးနေထံသို့သွား၍အကျိုးအကြောင်းကိုပြောပြ၏ရွာတကြီးဦးနေလည်းမောင်ညွန့်မောင်နှင့်မိမိသမီးကိုရှေ့ကပင်သဘောတူရင်ဆွဲရှိသောကြောင့်ချက်ချင်းပင်စကားတကြလိုက်ပြီးပင်ငွေနေရထုတ်၍ပေးလိုက်သည်ဦးနောင်ကလေးလည်းအာရဝန္တာငွေနေရပိုက်ကအနီနာရှိမျိုးကလေးတစ်မျိုးတို့သွားပြီးလင်သာထံသို့ငွေနေရတင်ပို့လိုက်လေ၏ဆရာခန့်ကြားသောအခါမောင်ညွတ်မောင်ရွာသို့ပြန်ရောက်လာ၏ဦးနောင်ကလေးသည်မိမိသားအားဦးနီသမီးနှင့်ကြောင်းလန့်ထားသောအကြောင်းကိုပြောပြလေ၏မောင်ညွတ်မောင်လည်းဒေါသပြင်းစာထွက်၍တောသူအနှုတ်ချကိုမလိုခြင်းဟုညင်းပယ်၏ဦးနောင်ကလေးလည်းအကြောင်းစိုးကိုထုတ်ဖော်ဖွင့်ဟာကတနာစရာတောင်းပန်ရှာ၏ဖခင်အားတနာသောကြောင့်ယူပါမည်ဟုကတိပေးလိုက်ရလေသည်သို့သောတောတင်မင်္ဂလာဆောင်ရတော်လဲမြို့မှာကဲ့သို့အကန့်လန့်နှင့်ခန်းခန်းနာနာလောက်ရမှယူမိဟုပြောကြ၏ဦးနောင်ကလေးသဘောတူလိုက်၏ညမှကြမည်တကြီးဦးနောင်ကလေးအသားကောလိပ်ကျောင်းသားပညာရှိမောင်ညွတ်မောင်နှင့်တကြီးဦးနီသမီးမက်ခင်လေးတို့၏မင်္ဂလာဆောင်ကိုအရွာရာကြောအောင်ကျင်းပပြုလုပ်လေသည်ထိုမင်္ဂလာဆောင်သို့လာရောက်ချီးမြှင့်သူတို့အားထမင်းစားတန်စလုံးတစ်လုံးစီကန်လန့်၏ညနေကြီးသားသမီးတို့ဤမင်္ဂလာဆောင်ဖြစ်သောကြောင့်ခန်းဝင်လက်ဖွဲ့ပစ္စည်းတို့လည်းမြောင်းများစွာရသဖြင့်တအိမ်လုံးတင်ထားเสียရနေရာပင်မရှိသလောက်ဖြစ်၏မင်္ဂလာဆောင်ပြီလင်ရွာကောင်းဥတာတီကလက်ဖွဲ့သောပစ္စည်းစင်းကိုဖတ်၍ပြလေ၏၎င်းစင်းရင်ကအောက်ပါတိုင်းပင်သည်တရိုသားဤဦးလေးဦးနောင်ထွေးကလက်တစည်းနှင့်နဗျာတရှင်ဦးကြီးဦးနောင်ကြီးကမြင့်တကောင်ထွေးလေးဒေါ်ရွှေမိကနမကြီးတကောင်အတော်ဒေါ်ညိအောင်ကနဘောက်ကလေးနှကောင်သူတို့သား၏ညီကိုတော်မောင်မောင်ဆန်ရှင်းကစဘာအတင်း20မောင်အောင်မြင့်ကကောင်းကျင်အတင်း20ရွာကောင်းဥတာတေကငှက်ကြီးတောင်တာတလဲရွာစောဥတာကမြင်းကုံဒီတစ်ခုရွာစရီဥထုံးကလက်ဖက်ဤပကံလုံး၄လုံးပကံများ၄ချက်ရွာကော်မတီဥဖိုးဥတုဥတာရဲ့ဥညီမောင်တို့ကငွေ၈ချက်ရွာသမားကြီးများကညောင်ဥတွင်မှာလို့သောကွန်းအစ်တလုံးသူတို့သားဖိုးနှင့်ဖွားတို့ကလေဤက၂ဤကလူပြိုကောင်းမောင်နှက်ကတင်းတောင်တလုံးအပြိုကောင်းဒေါ်မီနှင်းကထမင်းစားပကံများလေးချက်ပကံလုံးလေးလုံးရွာကျောင်းဆရာမမက်စောကြီးကစာအုပ်တအုပ်ဖောင်တီတစ်ချောင်းဖုန်းတော်ကြီးဦးဇဝန္နာကြီးကပ်ပီယာမောင်ကန်ရေးကကတော်ဝဲတဝဲကာလာသားတစုကရွှေဖီမိုးလွတ်လက်ဖက်ချောက်တပိတ်သားကာလာသမီးများကသင်ပြူးဖြာနှစ်ချက်ဝန်သားနုတင်သားများကပင်နီအုပ်တအုပ်ရောပစိုးတထဲသူတို့သမီးတွေရာသူရွာသားတို့ပေးသောလက်ဆောင်ပစ္စည်းချရင်တသူသမီးဦးလေးဦးတီကတရားတန်းအိမ်တဆောင်ဦးကြီးဦးမီကတရားတန်းကြီးတလုံးဒေါ်ကြီးဒေါ်မင်းကလေးကလယ်မြေတေကဒေါ်လေးတို့ဟွားကနဘောင်းနှကောင်တသူသမီးမောင်မောင်ခင်ထွေးကစပွဲတင်နိုင်တလုံးအကူမောင်သူကစပါတင်းနေစေရွာစောဦးတာကစံဖိုးသောမောင်တလုံးရွာစရေးမောင်ကြီးကစင်အိုကြီးနှလုံးရွာကောင်းဦးအောင်ကထမင်းစားကုန်တစ်ခုရွာကြောင်ဖုန်းတော်ကြီးဥဇေယျဤကပ်ပီယာမောင်တောင်းကလက်ဖက်ဤခရတလုံးတန်စလုံးတလုံးတန်ပကံများနှစ်ချက်ကာလာသာကောင်းမောင်ဦးကအုံသီး16လုံးငပြောတခိုင်းပစိန်တလက်အပြူကောင်းတော်ဤကရက်တောင်5ခုငပိ4ပိသာကျောင်းဆရာမောင်ဆန်ကြီးကငဘက်ငပိကောင်း5ပိသာရွာကော်မတီတို့ကရွှေတင်းကားတပြားတမာရီတို့ကဆန်တင်းကာလာသမီးတို့ကစီတဘုံနဲ့လက်ဖွဲ့တော်ဆင်းရင်ကိုဥတာတွေကအတန်ကြကြဖြင့်ဖက်ပြတော်ကအားလုံးကပင်အာရဝန္တာလက်ခုပ်လက်ဝါးတိကျလေသည်မင်္ဂလာဆောင်ပြီးစီး၍အတီးစီးပြန်လာကြတော့ခါအချင်းချင်းငါတို့ယောက်ျားဘက်ကလက်ဖွဲ့တော်များသည်ငါတို့မိန်းမဘက်ကလက်ဖွဲ့တော်များသည်စသည်ဖြင့်အငင်းခုံဖြစ်ကြလေသည်တဲ့1932ခုစက်တင်ဘာတက္ကသိုလ်ကျောင်းတိုင်မဂ္ဂဇင်းနဲ့နားဆင်ပေးကြသောညီကောင်မောင်နှမကြီးအားလုံးကျေးဇူးများတင်ပါတယ်ခင်ဗျာညီကောင်မောင်နှမကြီးအားလုံးကျေးမကြပါစေချမ်းသာကြပါစေပေးရနေကြခြင်းကြပါသည်လိုချင်သောပန်းနိုင်ကိုအများဆုံးရောက်ရှိကြပါစေခင်ဗျာမင်္ဂလာခင်ဗျာဒီတကားကျွန်တော်ညီကိုဝန်တော်မကြီးကိုဆက်လက်ပြီးဖတ်ပြပေးခြင်းတော့ကတော့ခေဆန်းဆရာကြီးဆရာကြီးသိပ္ပံမောင်ဝါကြီးဝိထုဆောင်ပါဘောင်ချုပ်တဲ့စာအုပ်ထဲမှာနှစ်တရာဆိုတဲ့ဆောင်ပါလေးဖတ်ပြပေးခြင်းပါတယ်ခင်ဗျာနားဆင်ပေးကြပါဦးခင်ဗျာ
နှစ်တရာတဲ့ထိုနေ့က1290ခုတပေါင်းလာဇန်14ရက်နေ့ဖြစ်လေသည်ထိုရက်ကတရားဥပိုတဲဖြစ်၏အချိန်ကခေါရနာရီခွဲခန့်အချိန်ဖြစ်လေသည်လာပြီကနေ့ဖြစ်သောကြောင့်လာမင်းတကူရောင်းဝါတို့သည်အရောင်ဝါတို့သည်များစွာထုံးလင်းလျက်နေ၏ဘိုတဲပတ်ဝန်းကျင်တွင်ဆက်ရည်ထားသောဓမ္မပင်စိမ်မက်မင်းတို့မှလည်းအရွက်နုကလေးများထွက်နေကြဖြစ်သောကြောင့်များစွာအုပ်လျက်မရှိလာရောင်ကိုကာကွယ်ရန်မတတ်နိုင်ဘိုတဲဝင်းတွင်ထင်းထင်းလင်းလင်းရှိနေ၏မြို့နယ်မလီလာသောကြောင့်လူတန်းသူတန်းဟူ၍မကြတိတ်ဆိတ်လျက်နေ၏ခလလန်းရှိဖုံးတော်ကြီးတစ်ချောင်းကျောင်းတစ်ချောင်းမှဝတ်တက်နေသောတန်ကိုတခါတခါသက်သက်ကလေးကြားရ၏လာပြီဖိနေညာဖြစ်သောကြောင့်ပူမူကြီးနုပွဲကောင်း၏လေညင်းကလည်းတာတာတိုက်လျက်နေ၏ဘိုတဲရှိတွင်ဆိုက်ထားသောဓမ္မပင်တပင်ပေါ်တွင်ဓိဋ္ဌုံငှက်မောင်နှံတို့တပြန်စီမြည်နေကြ၏တခါတခါရွာတွင်မှခွေးဟောင်သံတို့ကိုဝေးဝေးမှကြားရ၏ထိုခွေးဟောင်သံဝတ်တဲ့သောတန်ဓိဋ္ဌုံငှက်တန်တို့၏မြည်တံများပြင်အခြားတန်များကိုမကြားရတိတ်ဆိတ်လျက်နေလေသည်ဘိုတဲရှိပေါ်ဒီကိုခေါ်ဝန္ဒကလေးဆယ်ပေပတ်လက်ခန့်ရှိဝန္ဒကလေးတစ်လုံးတစ်ခုလုံးလည်းလာမင်းရောင်ဖြစ်ထုံးလင်းလျက်ရှိ၏ထိုဝန္ဒတွင်ခင်ထအတော်ကလထိုင်နှလုံးပေါ်တွင်ထိုင်နေကြသူနှစ်ယောက်ကနယ်ပိုင်ဝင်တော့မင်းဥတော်နှင့်အလုတ်တင်ဝင်တော့မောင်လူရဲတို့ဖြစ်လေသည်တိတ်ဆိတ်သောချင်းရာဒါရအေးမြသောလင်းရောင်ရှင်းရှင်းစွာတိုက်ခတ်နေသောလေပြည်တို့တွင်ပေါ်လာရသောစိတ်ကြည်နှူးခြင်း၏အရာတာကိုခံစားကာစကားမပြောဘဲရှိနေကြသည်မှာနာယီဝဲခံကြလေ၏၎င်းတို့နှင့်ဦးမမြည်တို့စိတ်ကူးနေကြသည်ဟု၍မြည်သူမှမပြောပြနိုင်သို့သောစိတ်ကူးနေကြမည်ကမဟုတ်ချပင်ဖြစ်လေသည်နေပိုင်ဝင်တော်မင်းကအသေးအဖြစ်45နှစ်ခန့်ရှိ၍တား6ယောက်အဖေဖြစ်လေသည်။ကျောင်းသားရွယ်တို့ကိုမန္တလေးကျောင်း၌ကျောင်းအိတ်ကျောင်းသားထား၏။မရမမှုကကလေးငယ်သည့်သဖြင့်မိဘများရှိရာတထုံတွင်ခဏနေရရှာ၏။မရကအလွန်ချစ်ခင်နှစ်သက်မြတ်နိုးသောဝင်တော်တစ်ယောက်ဖြစ်လေသည်။အခြားဝင်တော်တို့ကဲ့သို့အပြောပါလိုက်စားခြင်းမရှိစိတ်ကူအေးအေးထားကဖရာတရားနှင့်နေသူဖြစ်လေသည်။ထို့သို့ယောဘစီယာကောင်းလာစိတ်ကြည်နှုတ်ဝဲကောင်းလာသောညင်ဦးချိန်တွင်မိမိ၏ချစ်ခင်မြတ်နုလသာသောမယား၏အကြောင်းကိုစဉ်းစားနေသည်ဟု၍တွေးကြည့်လင်မှားလိမ့်မည်မဟုတ်ပေ။ထိုဝင်းတော်နာတွင်ထိုင်နေသောလှုပ်တင်ဝင်းတော်မောင်လေးမှမူကားပြီးလက်မှပြန်လာသည်မှာသုံးလသာကြသည်၏။သာမယားမရှိလူပြိုဖြစ်လေ၏။အသက်ကအစိတ်မြသာရှိသည်၏။ထိုကြည်နှုတ်ဝဲကောင်းလာသောညချမ်းချိန်တွင်ပြီးလက်တွင်ကြံရစ်ရှာသောကိန်းတရားကလေးများအကြောင်းကိုပင်တွေးတောနေသလိုမြမပြီမိမိနေရတွင်မိမိမှန်းထားသောအပြူပြူပြူအပြူညိုညိုကလေးတို့နဲ့မြည်သူအားအသက်နှင်းရမည်အကြောင်းကိုပင်တွေးတောနေပြီသလိုဟုမြည်သူမှပြောပြနိုင်ပြီမဟုတ်ပေဤသို့တိတ်ဆိတ်စွာနှစ်ယောက်သာထိုင်နေကြပြီးနောက်အတော်ကြာသောခါကျမှကျုပ်ညက်ကအိပ်မက်လိုက်တာပြဟုလှုပ်ခနဲပြောလိုက်လေ၏ထိုအခါအလို့တင်ဝင်တော့ကဘလို့အိပ်မက်မျိုးပါလဲဝင်တော့မင်းဟုမေး၏ဤမိကိုမဖြေဝဲတွေးဝေငေးမော့ကစိတ်ဆိတ်နေပြန်၏မေးလိုက်တော့သူကလည်းအလိုက်တီစွာတိတ်ဆိတ်ရေးပင်နေရှာ၏ဤသို့စိတ်စိတ်နေကြသည်မှာ15မိနစ်ခန့်ကြာသွား၏အမျိုးမျိုးစဉ်းစားနေကြဟန်တူ၏ထို့နောက်မှနေပိုင်ဝင်တော်မင်းကဆက်လက်ပြောဆိုသည်ကကျုပ်ဖြစ်ပြကိုပြောရအောင်တော့မဗျာစိတ်ထဲမှာရှိတာကိုပြောလိုက်ရမှမပြောဘူးလို့နေတာပဲမပြောရင်၎င်းဆွေးနေတတ်တယ်ပြောလိုက်လို့ရရင်နည်းနည်းတက်တက်သွားလို့ရှိတယ်ခမရတို့လည်းငယ်သေးလို့ရှောင်တယ်လဲရှောင်ရအောင်မှတ်တယ်လဲမှတ်ရအောင်ပြောရမယ်အလုတ်တင်ဝင်တော့ကလည်းတီလိုကြလို့ဆိုဆန္ဒပြင်းစွာပေါ်ပေါက်လာပြင်းလဲပြောတာပြောပါဝင်တော့မင်းကျွန်တော်တို့မှာငယ်သေးလို့မမတမ်းမဲနဲ့မှားတတ်ပါတယ်ဥတို့လိုတွေ့ဘူးကြုံဘူးတဲ့လူများကပြောပြထားမယ်ဆိုရင်ကျွန်တော်တို့လည်းစင်ကြင်နိုင်ရောပေါ့ဟုဆိုကစိတ်အားထက်သန်စွာနဲ့နားထောင်နေလေ၏နေပိုင်ဝင်တော့သည်အောက်ပါတိုင်းဖြည်းဖြည်းတသာအတန်ကိုမှမထားကရှောက်၍ပြောသွားလေတည်းကျုပ်ငငယ်ရှစ်တန်းမှာစာတင်နေတုန်းကကျုပ်တို့တထုံမျိုးအိနီနာချင်းမတန့်ဆိုတဲ့မင်းကလေးရောင်နဲ့ကြိုက်ကြတယ်ဗျတရက်ထဲကြီးပြင်လာကြလို့ငငယ်ကလေးကပဲကစားပဲဖြစ်နေကြတယ်ဆိုတော့ဗျတယောက်ကြောင့်ကိုလည်းတယောက်ကောင်းကောင်းသိကြတယ်ဗျကျုပ်တို့နဲ့သူတို့နဲ့ဆိုတာလဲအချိန်နေမှာဘယ်သူကမှမတားဘူးယောက်ျီကလေးကလည်းချောသဘောကလည်းကောင်းအိနီချင်းကလည်းနှီးတော့ညစ်ကြတယ်ဆိုတော့ရည်စားဖြစ်ပြီးရင်တော့မကြပဲတွေးဆုံစကားပြောကြတယ်ဗျဟိုတုန်းကဘုရုံခါကတော့နှစ်ယောက်စလုံးငယ်ကလည်းငယ်သေးမိုက်ကလည်းမိုက်တုံးဟာကိုပြောလိုက်ကြတာဘာပြောလို့ကောင်းမလဲမတွေ့ရရင်ကိုမနေနိုင်ဘူးဗျ။တောင်းကပြန်ပြီဆိုမှဖြင့်အိမ်ကနေပြီးကောင်းကောင်း
ချောင်းတာပဲဗျာလူကလည်းကြုတ်လို့ဖြစ်နေတာပေါ့ဒါနဲ့သူတို့လူကြီးများကလည်းတိကုံရောကျုပ်တို့လူကြီးများကလည်းတိကုံရောတရားဝင်လည်းတိကုံကြတာပေါ့ဗျာဒါမျိုးဆိုရင်တည်တည်ကျင်တာကြကလားဗျာဒါနဲ့လူကြီးများကစာတင်ပြတ်မှဆိုတာနဲ့မကြမကြသတိပေးကျင်းမောင်းနေဗျာသို့ပေမဲ့သဘောတော်တူပုံရရဲ့ဂုံကလည်းတူတူရုပ်ကလည်းချောချောကျုပ်ကလည်းခမမြင်တဲ့အတိုင်းရုပ်ဆိုးတာကလားဗျာသူတို့ဘာမှသဘောမတူစရာမရှိပါဘူးသူကလည်းငွေတို့ကြေးတို့ဆိုတာလိုချင်သလောက်ခိုးပေးတယ်ဗျဟိုတခါတုန်းကတော့လိုချင်သလောက်ဆိုပေမဲ့လင်းငတ်ချက်ပေါ့ဗျလင်းငတ်ချက်လောက်ရရင်သုံးလုံးမှမကုန်နိုင်ဘူးဗျခင်ဗျားတို့လက်ထက်ကြမှာတိတ်ပတ်ဆက်ကုန်တာခုနှစ်တန်းအောင်ပြီတော့မော်လမြန်เจ้าကိုပြောင်းရရောသို့ပေမဲ့မကြမကြစာပေးမကြမကြအိမ်မြန်နီးကလည်းနီးတာကိုဗျဒါနဲ့ကိုတန်းကိုရောက်ပါရောကံအားလျော်စွာပဲကိုတန်းဆောင်ဝဲအောင်ပါရောဗျအဲ့ဒီခါတုန်းကလည်းဆယ်တန်းမရှိသေးဘူးအင်တရင်လို့ခေါ်တဲ့ဘင်္ဂလားဆောင်ဝဲလို့ခေါ်သဗျာကိုရန်အောင်ပြီးတော့လူကြီးများကရန်ကုန်ကောလိပ်ကိုပို့ပါရောကိုတို့ကတော့ IA တို့ဘာလို့မရှိသေးဘူး FA နဲ့ BA ဒါရှိတယ် FA အောင်ပြီးတော့ BA ကိုဆက်တင်ပြန်ရောကိုတို့ကတော့ကျုပ်ကလည်းကြိုးစားညာကလည်းကောင်းတော့ဟာကိုတန်းပြီးတန်းပဲပြင်းမှန်းပဲအောင်တာပဲ B ကိုအောင်တဲ့တိုင်အောင်ခုနကပြောတဲ့မိမနဲ့ဆက်တုံးမယ်ဗျ BA အောင်ပြီးတော့မြို့အိုလိုကိုရှောက်လိုက်တာချက်ချင်းပဲရတယ်ကျုပ်တို့လက်ထက်တုန်းက FV များသာချက်ချင်းပဲရတယ် FV များသာမြို့ဥဆောင်ဘွဲကိုဝင်ရတာဘီဆိုရင်ဓာတ်ရိုက်မျိုးတော့ဖြစ်တယ်ဗျတိတ်မချုပ်လာဘူးမြို့ဥဖြစ်ရင်ဖြစ်ချင်းပဲကိုမျိုးကိုလှုပ်တင်သွားရပါရောကွန်တီကြိုက်တောင်ငူပို့တာပေါ့ဗျာဒီခါတော့အင်ကလူကြီးများကကျုပ်ကြီးစားနဲ့သဘောမတူတော့ဘူးယာရုက ICF တို့ BSC တို့ကလည်းမရှိမြို့ဥဆိုတော့တော်တော်လူမရနိုင်ဘူးဗျာအင်မတန်ယာရုကြီးပေါ့ဗျာကိုတိုင်းကလည်းသူကကြုတ်တယ်နှိမ့်တယ်လို့ထင်တာပဲကြုတ်တော့တယ်မဟုတ်ဘူးအများဒီလိုကြီးပဲဗျလောကလူဆိုတာမျိုးဟာတကူကောင်းကျန်နာကြီးပဲမဟုတ်လားမျိုးဖြစ်ပြီးတော့လူကြီးများကစုံစမ်းပြီးတော့မိမတယောက်နဲ့ပေးစားပါရောဆိုပါတော့အဲ့ဒီမိမလည်းလှလှပတ်ဆက်ရှိရှိဂုံကကြီးကြုတ်ကလည်းသဘောကျတမိဆိုလို့ပဲတယောက်တည်းရှိဗျာဒီမိမနဲ့ရတော့လဲတိတ်ချစ်တာပဲဗျစိတ်ဆင်းရဲတာလည်းလို့မရှိဘူးယောက်ျားဆိုတဲ့မျိုးဟာရရတွေ့ရကိုချစ်ခင်တတ်တာမျိုးကလားဗျာမိမဆိုတာမျိုးကတော့တယောက်ဆိုရင်တယောက်မြဲမြဲဆွဲဆွဲချစ်တတ်တယ်ဗျခင်ဗျမယုံရင်သတိထားပြီးကြည့်ပြီးတော့မရင်ငယ်တွေတောင်ယူကြသေးတာပဲဒီနေရာမှာယောက်ျားများဟာမိမများထက်သဘောသိမ့်နှုတ်တယ်ဗျမရရတော့လဲရည်သားဟောင်းနဲ့ဆက်နေသေးတာပဲဗျနောက်သုံးလေးလကြာတော့ဒီလိုလုံနေရင်မရလည်းမကောင်းကြုတ်မှလည်းမကောင်းရည်သားမှလည်းမကောင်းဖြစ်မှာကိုဆိုးရတယ်ဖြစ်လိုက်ရပါရောဖြစ်လည်းပြီးရင်တော့လည်းမကြမကြသတိရတာပါပဲသူပြိမဲ့မရကိုမချစ်မနစ်တဲ့မဖြစ်ချစ်ချစ်ခင်ခင်နှစ်နှစ်တည်းတည်းပင်နေရတာပါပဲမရကလည်းကြည်ကျင်းနဲ့နဲ့ကျုပ်ကလည်းကြည်ကျင်းနဲ့နဲ့အဆုံးမှာတော့ဆေးအေးချမ်းစွာနေထိုင်ကြတဲ့လင်များပေါ့ဗျာဒါနဲ့တာရီသမီးတွေလည်းရပါရောရည်စားဖြစ်တဲ့လူကတော့ဘလို့နေတယ်လို့သတင်းလည်းမမေးတော့ဘူးသတိတော့မကြမကြရပါတယ်ကျုပ်မိမယူပြီးရှစ်နှစ်ကြာတော့မှဆေးအေးတယောက်နဲ့ယူတယ်လို့ကြားရတယ်ကောင်းကောင်းမွန်မွန်ချမ်းချမ်းသာသာရှိပါစေတော့လို့အဖြစ်ဆုတောင်းပါရဲ့အိမ်အောင်ကြပြီးနောက်သားကလေးတယောက်ရတယ်လို့ကြားရရဲ့တို့ပြိမဲ့တယောက်နဲ့တယောက်တွေ့လဲမတွေ့ကြတွေ့ကြရန်လဲအကြောင်းမရှိကျုပ်ကလည်းကျုပ်အစိုးရလုံးနဲ့ပြောင်းရွှေ့နေလိုက်ရတာကျုပ်မျိုးကိုလည်းမရောက်တော့ဘူးသူလဲသားကလေးတယောက်ရပြီးတော့အမှုမဲ့မဲ့နဲ့ထင်ပါရဲ့ကျုပ်လဲကျုပ်သားများနဲ့ချစ်ချစ်ခင်ခင်ပျော်ပျော်ပပနေတာပါပဲစိတ်ညစ်ရတဲ့ချက်တစ်ချက်မှမရှိဘူးသူ့အကြောင်းကိုလည်းမှုမဲ့မဲ့နေတော့တာပါပဲအဲ့ဒီလိုနဲ့လာခဲ့ကြတာဗျာဒီတဲ့ဒီရွယ်တိုင်းရောက်လာတယ်ဆိုတော့ဒါနဲ့ရင်ဘက်ကစားတောင်ရောက်လာလို့ဖွင့်ပြီးဖတ်လိုက်တော့သူ့စီကစားဖြစ်နေတယ်ဗျသူ့ယောက်ကသူ့ယောက်ျားကညှင်းဆဲလွန်းနေတယ်ဗျနောက်ပြီးတော့လဲသူ့ကိုပြစ်သွားတဲ့အကူကြီးတောင်းချတယ်ဒီစားကိုရပြီးတော့ကျုပ်တို့ငယ်စဉ်ကဖြစ်ပျက်တွေကိုသွားပြီးတရေးရေးနဲ့မြင်နေရတာတော့ဗျာဖြောက်လိုက်လို့လည်းမရဘူးချစ်တာတဲ့တနာတော်တွေကများနေတယ်ဘယ်လိုလုပ်ရမှန်းမသိဘူးစားပြန်ရေးရမလားငွေပဲထောက်ပံ့ရမလားလို့မပြောတတ်ဘူးဒီလိုလုပ်ပြန်ရင်လဲမင်းရကိုတစ္ဆာမတရားကြနိုင်မယ်မင်းရတိမှဖြစ်လဲဘယ်ကောင်းမလဲဗျသားသမီးတွေကလည်းလူပြိုပေါက်အပြိုပေါက်ကလေးတွေဖြစ်ကုန်ပြီဘယ်လိုလုပ်ရမှန်းမသိဘူးဒါကြောင့်တိတ်ပြီးစဉ်းစားနေတာပဲဗျာဤသို့ဆိုပြီးနောက်စကားကိုဆုံးသကဆိတ်ဆိတ်နေလေဤနားထောင်နေသူအလုပ်တွေဝင်တော့လဲတိတ်တိတ်နေကစဉ်းစားပြီးနောက်အတော်ကြာမှအောက်ပါတိုင်းပြောဆိုလေဤဒီချက်မျိုးမှာတော့စဉ်းစားရခက်တာကလာဝင်တော့မယ်ကျွန်တော်တို့လိုမကြုံမှုမတွေ့ဘူးတဲ့လူငယ်များကတော့ဒါရွေ့ပင်အ
အကြံပေးဖို့ခက်သေးတယ်။ဒါ့ပေမဲ့ကျွန်တော်ကြဘူးဖတ်ဘူးတော့ပြောရမှာဖြင့်ဒီလိုချက်မျိုးဟာပြန်မဆက်တာကောင်းပါတယ်။ပြန်မဆက်ပြန်မှုဆိုရင်လည်းအင်မတန်ရိုင်းပြီးမကျင်နာတတ်တဲ့လူမျိုးဖြစ်နေမယ်။ကျင်နာလို့ဆက်ပြန်ရင်လည်းကိုမရဘောမှာမတည်ကြည်ရကြနေမယ်။မရကြည်မဟုတ်ဘူး။သားသမီးတွေကလည်းရှိနေသေးတယ်။ပထမတော့ငွေထောက်ပံ့ခြင်းစာပေးခြင်းတော့ကိုပြုလို့မယ်။နောက်တော်တော်ကြာတော့စာရေးငွေပေးတာနဲ့တင်းနေမှာမဟုတ်ဘူး။ဝင်တော့မယ်။လူချင်းတွေ့ဆုံဦးမယ်။နှစ်ယောက်စလုံးရဲ့စိတ်ထဲမှာငါတို့ကွဲသွားကြပြီးတဲ့နောက်သူဘလို့ပုံမှန်ရှိပါလိမ့်မလဲလို့တွေးတော့မယ်တွေးကျင်တဲ့စိတ်ပေါ်ပြီးနောက်တွေးဆုံရအောင်ကြံစည်ကြတော့မယ်တွေးဆုံကြအောင်ကြံစည်ရင်တွေးဆုံမယ်တွေးဆုံကြပါလားဆိုမှဖြင့်ရှင်းနှောင်းဖြစ်တွေကိုပြောပြပြီးတော့ငိုတဲ့လူကငိုမယ်ချော့တဲ့လူကချော့မယ်ဒီကကြတော့မကျင်မကြကုန်လိမ့်မယ်မကြပြန်ရင်အမျိုးမျိုးကြံစည်ကြတော့မယ်ဒီခါမှတော့သားတွေမယားတွေနဲ့ဆန့်ကျင်ဘဲကြီးတွေဖြစ်ကြတော့မယ်ဆွေမျိုးပေါင်းတို့လည်းမနေရကိုယ်တိုင်လည်းစိတ်အေးအေးမနေရအလုပ်ကင်မှလည်းပြက်ကွက်နဲ့စိတ်ဆင်းရဲဖို့အကွက်တွေပေါ်လာဖို့အကြောင်းရှိတယ်။ဒါကြောင့်မို့မိကိုကစားပြီးဆိုမှဖြင့်မလောင်ရင်ကောင်းပါရဲ့။လောင်မှဖြင့်အလွန်ပူစရာကြီးပဲဝင်တော့မယ်။ဒါပေမဲ့မိမိစိတ်ကိုချုပ်နိုင်ရင်တော့ကောင်းပါရဲ့။ကျွန်တော်လည်းထင်တာပြောတာပါပဲ။ဟုတ်မဟုတ်ဆိုတာကိုတော့ကျွန်တော်လည်းမကြုံဘူးလို့မပြောနိုင်ပါဘူး။ဤသို့ဆိုကစကားစပြတ်သွားလိမ့်ဤနှစ်ယောက်သာစဉ်းစားကနေကြ၏။လာလေသာမြတ်တိုင်သာနေ၏။အနီးနားသည်ပင်များတွင်ဤနေကြသောငှက်တံများလည်းစိတ်ရွေသွား၏။လေညင်းရက်နေ၏။နှင်းများကြသည်ဖြင့်ကလေးထိုင်မှဆို၍နေ၏။အတန်ကြာလင်အနီးနားကဝိုင်းမှ12နာရီထိုးစံကြသည်နှင့်နှစ်ယောက်သောအသည်သည်ဝင်အိတ်ကြလေသတည်းတဲ့။ငယ်ကအချစ်နှစ်တရာမမေ့သာတဲ့1930ခုအော်တိုဝါလကန္နာလောကတဲ့။နာစဉ်ပေးကြသောညီကုံမောင်နှမအားလုံးကျေးဇူးအထူးတင်ရှိပါရခင်ဗျာ။ညီကုံမောင်နှမအားလုံးကြမှာကြပါစေချမ်းသာကြပါစေဘေးရန်နဲ့ကင်းစင်ကြပါစေတို့ကျင်သောပတ်နိုင်ကိုအများဆုံးရောက်ရှိကြပါစေခင်ဗျာ